ကတော့ဗျာတော့ဝဲတာတော့အင်းကြီးတော့ဝဲတာဝိုင်းပြင်းဝဲပြီးပြန်လာသူများတွေပြောတဲ့အမ်ပေါင်းစင်ဆိုတာတမိုးကြီးရတယ်ကျွန်တော်ရဲ့အမ်ပေါင်းစင်ကတော့ဝိုင်းပြင်းနဲ့ဖောက်ပါမယ်